င်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Bamix Facebook Page နဲ့မြစီမ108 FM Podcast Store မှာနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နားတော်တာဆင်နေကြတဲ့ပရိသတ်များအလုံးပဲမင်္ဂလာပါရှင်။ပရိသတ်များအလုံးနဲ့တူမြန်မာနိုင်ငံသူနိုင်ငံသားအားလုံးပေးကင်းလုံခြုံပြီးစိတ်ချမ်းသာကိုကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။နိုမာလ9ရက်နေ့စနေနေ့မနက်ဖက်မြစီမရေဒီယိုစီစဉ်ကုန်မြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတော်ငုခတ်တာပါဒီနေ့မနက်မှာတော့မြမပါဝင်ရွှေပြောင်းနေထိုင်သူတွေရဲ့စည်ရင်းကိုထိုင်းစားကောက်နေတဲ့သတင်းနဲ့အတူဘန်ကောက်မြို့အနေကလုပ်ငန်းခွင်တွေမှာမြမ160ကျော်ဖမ်းဆီးခံရတဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။ဆက်လက်ပြီးပြည်တွင်းသတင်းလွှာအနေနဲ့ပြည်တွင်းရွှေဈေးနဲ့ဒေါ်လာဈေးအကြောက်ဘက်မှာရှိနေတဲ့သတင်းကိုနားဆင်ကြမှာဖြစ်ပြီးအပတ်စဉ်ကဏ္ဍအနေနဲ့ Human Rights Barometer စီစဉ်ကိုနားဆင်ကြမှာပါ။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။ကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးပါမယ်ရှင်။ထိုင်းနိုင်ငံမှာနှစ်ရှည်ပြောင်းရွှေ့နေထိုင်သူ၈သိန်းကျော်တဲ့ကမြန်မာနိုင်ငံသားတွေအပါအဝင်၅သိန်းလောက်ကိုနိုင်ငံသားဖြစ်ခွင့်ပေးမယ်လို့အော်တိုဘာလ29ရက်နေ့ကပြုတ်လုတဲ့ထိုင်းဆိုရဖွဲ့အစည်းအဝေးမှာအတည်ပြုလိုက်ပြီးတဲ့နောက်ထိုင်းမြန်မာနေဆက်နေရာတချို့မှာစီးရင်စတင်ကောက်ယူနေပြီဖြစ်ပါတယ်ထိုင်းမြန်မာနယ်စပ်မေဆိုင်ရနောင်းနဲ့ကချနာပူရီမှာလည်းတိုက်နယ်မှုနဲ့ကြေးရွာလူကြီးတွေကနေတဆင့်နာမည်စရင်ကောက်ယူနေတယ်လို့ဆိုပါရယ်နိုင်ငံသားဖြစ်ခွင့်ပေးမဲ့လူရင်ငါသိန်းဝန်းကျင်ထဲမှာမြန်မာနိုင်ငံသားတွေအပြင်လာအိုကမ္ဘောဒီးယားစတဲ့နိုင်ငံတွေကနေနှစ်ရှည်ပြောင်းရွှေ့နေထိုင်ကြသူတွေပါဝင်ပါရယ်ထိုင်းနိုင်ငံသားဖြစ်ခွင့်အစိုးပြုထားသူတွေကိုအုပ်စု၄ခုခွဲပေးမှာဖြစ်ပြီးပထမအုပ်စုမှာ1984ခုနှစ်ကနေ1996ခုနှစ်အတွင်းပြောင်းရွှေ့နေထိုင်သူ3,200ဦးဒုတိယအုပ်စုမှာ2005ခုနှစ်ကနေ2011ခုနှစ်အထိရွှေ့ပြောင်းနေထိုင်သူ 2,500 ဦးတတိယအုပ်စုမှာထိုင်းနိုင်ငံမှာမွေးဖွားကြီးပြင်းတဲ့တိုင်းရင်းသားလူမျိုးစုတွေရဲ့ကလေးငယ် 2,900 ဦးနဲ့နောက်ဆုံးအုပ်စုမှာတော့နေထိုင်ခွင့်အထောက်အထားမရှိတဲ့မိဘတွေကမွေးဖွားလာတဲ့ကလေးငယ် 13,300 ဦးတို့ကိုနိုင်ငံသားပေးရသွားမယ်လို့ထိုင်းဆိုရအဖွဲ့ကထုတ်ပြန်ထားတာပါဒါဟာထိုင်းဆိုရရဲ့ပထမဆုံးအကြိမ်ပေးတဲ့အစီအစဉ်ဖြစ်ပြီးလာမယ့်ရက်60အတွင်းပြည်ထောင်စုဝန်ကြီးဌာနကအသေးစိတ်ထုတ်ပြန်သွားမယ်လို့ဆိုပါရယ်ရွှေပြောင်းနေထိုင်သူတွေဟာထိုင်းနိုင်ငံမှာအချိန်ကြာမြင့်စွာနေထိုင်ခဲ့ပြီးခိုင်လုံတဲ့အထောက်အထားရှိတာကြောင့်နိုင်ငံသားဖြစ်ခွင့်ပေးတင်တယ်လို့အော်တိုဘာလ29ရက်နေ့ကပြုလုပ်တဲ့အစိုးရအဖွဲ့အစည်းအဝေးမှာထိုင်းဆိုရပြောရေးဆိုခွင့်ရှိသူဂျာရယူဟောင်ဆက်ကပြောထားပါရယ်နိုင်ငံသားဖြစ်ခွင့်ရသူတွေအနေနဲ့လည်းလွတ်လပ်စွာသွားလာနိုင်မှာဖြစ်တယ်လို့ထိုင်းနိုင်ငံအတွက်အကျိုးပြုစေမယ်လို့လည်းထိုင်းဆိုရပြောရေးဆိုခွင့်ရှိသူကပြောထားပါတယ်ရှင်။တရုတ်လုပ်ငန်းရှင်တွေကိုမြန်မာနိုင်ငံရဲ့စိုက်ပျိုးရေးမှာလာရောက်ရင်းနှီးမြှုပ်နှံဖို့စစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့ဖိတ်ခေါ်မှုဟာကောင်းကျိုးထက်ဆိုးကျိုးပိုများနိုင်ကြောင်းတောင်သူလယ်သမားအရေးနဲ့တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးလှုပ်ရှားသူတွေကပြောပါတယ်။စစ်ကောင်းဆောင်ကသူ့ရဲ့ခီးစဉ်အတွင်းပြီးခဲ့တဲ့နိုဝင်ဘာလ5ရက်နေ့ကတရုတ်နိုင်ငံကုမင်းမြို့မှာတရုတ်စီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့ဆုံတဲ့အချိန်မြန်မာနိုင်ငံဟာအရှိတောင်အာရှဒေသမှာလေယာဉ်မြေအများဆုံးပိုင်ဆိုင်တဲ့နိုင်ငံဖြစ်ကြောင်းဒါပေမဲ့စိုက်ပျိုးမြေရဲ့20ရာခိုင်နှုန်းကန့်သာစိုက်ပျိုးနိုင်သေးပြီးမြေစည်းဩဇာကျွဲဝကောင်းမွန်တဲ့ဓာတုပစ္စည်းတက်ရောက်မှုမရှိသေးတဲ့စိုက်ပျိုးမြေနေရာများစွာမှာရင်းနှီးမြှုပ်နှံလိုသူတွေအတွက်အခွင့်အလမ်းကောင်းတွေပဲဖြစ်ကြောင်းဖိတ်ခေါ်ခဲ့ပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတရုတ်ရင်းနှီးမြှုပ်နှံမှုတွေဟာကောင်းကျိုးထက်ဆိုးကျိုးပိုများကမြေယာအပေါ်စိုက်ပျိုးရေးနဲ့ပတ်သက်ပြီးလာရောက်ရင်းနှီးမြှုပ်နှံချိန်မှာလဲတောင်သူတွေမြေသိမ်းခံရတာနဲ့မြေယာပျက်စီးတာတွေရှိကြောင်းတောင်သူလယ်သမားအရေးလှုပ်ရှားသူတူကပြောပါရယ်။ဒါ့အပြင်တရုတ်စိုက်ပျိုးရေးလုပ်ငန်းရှင်တွေနဲ့ပတ်သက်ပြီးကချင်တဘာဝပတ်ဝန်းကျင်ထိမ့်သိမ်းကာကွယ်စောင့်ရှောက်ရေးအဖွဲ့ KEG ကမတ်ခွန်ထွဲကလည်းကချင်ပြည်နယ်အတွင်းတရုတ်တရှူးငပြောစိုက်ပျိုးရေးလုပ်ငန်းတွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးခဲ့ရကြောင်းထောက်ပြပါရယ်စစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့တရုတ်နိုင်ငံအနေနဲ့စိုက်ပျိုးရေးကဏ္ဍမှာအစစ်မြင့်နည်းပညာတွေနဲ့ဇီဝနည်းပညာသုံးစိုက်ပျိုးနည်းစနစ်ကိုအောင်မြင်စွာအသုံးပြုနေတာကိုလေ့လာတွေ့ရှိရတာကြောင့်ရင်းနှီးမြှုပ်နှံမှုကနေတဆင့်နည်းပညာလွှဲပြောင်းရယူရေးဒ
ဒေသနဲ့ကိုက်ညီတဲ့စိုက်ပျိုးရေးထုတ်ကုန်တွေစိုက်ပျိုးထုတ်လို့ရအစားအစာဘေးကင်းလုံခြုံမှုရှိပြီးဂေဟစနစ်ကိုရေရှည်ထိန်းသိမ်းထားနိုင်တဲ့တန်ဖိုးမြင့်ထုတ်ကုန်တွေထုတ်လုပ်နိုင်ရေးပူးပေါင်းဆောင်ရွက်သွားဖို့ဖိတ်ခေါ်ကြောင်းအဲ့ဒီတွေ့ဆုံပွဲမှာပြောကြားခဲ့ပါတယ်။ဒါ့အပြင်မြန်မာနိုင်ငံမှာစိုက်ပျိုးမှုရေးအခြေခံကောင်းတွေကိုအသုံးချပြီးကမ္ဘာပေါ်မှာစားနပ်ရိက္ခာအဓိကထုတ်လုပ်တဲ့နိုင်ငံဖြစ်စေရေးဆောင်ရွက်နေကတရုတ်လုပ်ငန်းရှင်တွေအနေနဲ့ဓာတ်မြော်စာထုတ်လုပ်ရေးနဲ့စက်မှုလေယာဂန္ဓတွေမှာလည်းယင်းနှိမ့်မြုံနှံကြဖို့စစ်ကောင်းဆောင်ကပြောပါရယ်မြန်မာနိုင်ငံတောင်သူလယ်သမားတမကဥက္ကဋ္ဌဒေါ်စုစုနှွေးကလည်းမြန်မာနိုင်ငံရဲ့ရေမြေတဘာဝနဲ့တောင်သူတွေရဲ့စိုက်အေကတွေကိုစိုက်ပျိုးရေးအရအသုံးချမယ်ဆိုရင်ဘယ်နိုင်ငံကယင်းနှိမ့်မြုံနှံမှုပြုလုပ်တည်ဖြစ်စေမြန်မာနိုင်ငံနဲ့ကန့်ညီတဲ့လုပ်ငန်းမျိုးဤပညာမျိုးဆောင်ရွက်မှသာအောင်မြင်မှာဖြစ်ကြောင်းထောက်ပြပါရယ်လက်ရှိမှာလည်းနိုင်ငံရေးအရာတရုတ်ယင်းနှီးမြုပ်နှံမှုကိုလက်မခံနိုင်ကြောင်းသူကပြောပါရယ်။ဒါ့အပြင်လက်ရှိမှာစစ်ကောင်းဆောင်ကပြည်ပယင်းနှီးမြုပ်နှံမှုဖိတ်ခေါ်နေပေမဲ့အာဏာသိမ်းပြီးတဲ့နောက်နိုင်ငံအတွင်းစိုက်ပျိုးရေးကဏ္ဍဟာကျဆင်းနေပြီးတိုင်းပြည်မတည်ငြိမ်မှုစစ်ပောင်ကျေပြန့်လာမှုလျှက်စစ်မီဆိုးဝါးစွာပြတ်တောက်မှုတွေကြောင့်နိုင်ငံခြားယင်းနှီးမြုပ်နှံမှုဝင်ရောက်ဖို့မဖြစ်နိုင်ဘဲလာရောက်ယင်းနှီးမြုပ်နှံရင်လည်းအရှုံးနဲ့ကြုံတွေ့ရနိုင်တယ်လို့တောင်သူလယ်သမားအရေးလှုပ်ရှားသူတွေကပြောဆိုထားကြပါရယ်ခင်ဗျာ။AR ကြောက်ဖျားမဲခေါင်စီးပွားရေးပူပေါင်းဆောင်ရွက်မှုမဟာဗျူဟာအလှည့်ကျဥက္ကဋ္ဌဖြစ်စက်ကောင်းဆောင်တာဝန်ယူထားတဲ့တရင်ကိုနားဆင်ကြပါမယ်မဲခေါင်ဒေတာအတွင်း၅နိုင်ငံနဲ့ဖွဲ့စည်းထားတဲ့ AR ကြောက်ဖျားမဲခေါင်စီးပွားရေးပူပေါင်းဆောင်ရွက်မှုမဟာဗျူဟာ AdMax ရဲ့အလှည့်ကျဥက္ကဋ္ဌအဖြစ်စက်ကောင်းစီဥက္ကဋ္ဌမင်းအောင်လှိုင်ကစတင်တာဝန်ယူဆောင်ရွက်မှာဖြစ်တယ်လို့သိရပါတယ်တရုတ်နိုင်ငံကုမင်းမြို့မှာကျင်းပတဲ့စေချိန်မြောက် AR ကြောက်ဖျားမဲခေါင်စီးပွားရေးပူပေါင်းဆောင်ရွက်မှုမဟာဗျူဟာ MS ထိပ်သီးအစည်းအဝေးမှာလက်ရှိဥက္ကဋ္ဌဖြစ်တဲ့လာအိုဝင်ကြီးချုပ်ကအလဲကျဥက္ကဋ္ဌတာဝန်ကိုစစ်ကောင်းဆောင်မင်းအောင်လှိုင်ထံလွှဲပြောင်းပေးအပ်ခဲ့တာဖြစ်ပါတယ် MS ကို2003ခုနှစ်ကမြန်မာနိုင်ငံပုဂံမြို့မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးလက်ရှိမှာ21နှစ်ရှိပြီဖြစ်ကအဖွဲ့ဝင်9နိုင်ငံကအလဲကျဥက္ကဋ္ဌတာဝန်ကို၄နှစ်တစ်ကြိမ်တာဝန်ယူကြတာဖြစ်ပါတယ်မြန်မာနိုင်ငံဟာတာဝန်ခံနိုင်မှုရှိတဲ့နိုင်ငံခြားယင်းနှီးမြှုပ်နှံမှုတွေကိုအမြဲကြိုဆိုနေပြီးနှစ်ဦးနှစ်ဖက်အကျိုးဖြစ်ထွန်းစေမဲ့ယင်းနှီးမြှုပ်နှံမှုတွေကိုအားပေးတဲ့ဗတ်စုံစည်းပွားရေးပတ်ဝန်းကျင်ကိုတည်ဆောက်နိုင်ဖို့ကြိုးပမ်းဆောင်ရွက်နေတယ်လို့စစ်ကောင်းဆောင်မင်းအောင်လှိုင်ကပြောကြားခဲ့ပါတယ် MS ရန်ပုံငွေရန်နီယာ2000ရင်းနဲ့ရန်ပုံငွေရရှိဖို့အလားအလာမိပညာပိုင်းဆိုင်ရာပံ့ပိုးကူညီမှုတွေကိုရှာဖွေဖို့ဖွံ့ဖြိုးတိုးတက်မှုမိဖက်တွေနဲ့ချိတ်ဆက်မှုတွေအတွက်ထိုင်းနိုင်ငံရဲ့စံသစ်တဲ့စိတ်ကူးကိုအတိအမှတ်ပြုတယ်လို့လည်းပြောကြားခဲ့ပါတယ်။စေချင်းမြောက် AR ကြောက်ဖျားမဲကောင်စီးပွားရေးပူပေါင်းဆောင်ရွက်မှုမဟာဗျူဟာ MS ထိပ်သီးအစည်းအဝေးကိုနိုဝင်ဘာလ9ရက်နေ့ကတရုတ်နိုင်ငံကူမင်းမြို့မှာကျင်းပပြုလုပ်ခဲ့တာဖြစ်ပြီးအဆိုပါအစည်းအဝေးကိုကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်ထိုင်းနိုင်ငံဝန်ကြီးချုပ်နဲ့အဖွဲ့ဝင်တွေ VN နိုင်ငံဝန်ကြီးချုပ်လာအိုနိုင်ငံဝန်ကြီးချုပ်အဖွဲ့ဝင်နိုင်ငံများမှဝန်ကြီးများဒုတိယဝန်ကြီးများနဲ့အဆင့်မြင့်အရာရှိတွေတက်ရောက်ခဲ့ကြတယ်လို့သိရပါဗျ။ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်စစ်ကောင်စီတပ်နဲ့လေတပ်မိသားစုအင်ညာလိုင်းကန်းအရှိကလုံခြုံရေးဂိတ်ကိုမိုင်းခွဲတိုက်ခိုက်ရမှာ၄ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ရန်ကုန်အာဘန်ကော်လန် IUC စစ်ကြောင်းတာဝန်ခံရဲခေါင်ကပြောပါတယ်။ရန်ကုန်မန္တလေးလမ်းမပေးနိုင်ငံရေးမှတ်တိုင်အနီးကလုံခြုံရေးဂိတ်ကိုနိုမာလ9ရက်ည9:30မိနစ်အချိန်ကမှတိုက်ခိုက်ခဲ့တာလို့ဆိုပါတယ်ဂိတ်အပြင်ကိုထွက်လာချင်းခလုတ်နှိပ်ပြီးခွဲတာမြင်လာတော့၄ယောက်ထိသွားတယ်တေဖို့များတယ်ကိုမိုင်းအခြေအနေကိုသိတယ်လို့ IUC စစ်ကြောင်းတာဝန်ခံကိုရဲခေါင်ကမျိုးစီမာကိုပြောပါတယ်ဗဒေရာမိုင်းအုံပြတိုက်ခိုက်မှုမှာအရက်ဝတ်ဝတ်ဆင်ထားသူ၄ဦးထိခိုက်တာကိုမျက်မြင်တွေ့ခဲ့ရတယ်လို့ဆိုပါတယ်ထိခိုက်သူ၄ဦးကိုစစ်ကောင်စီတပ်သားတွေကအင်ယာဝင်းအတွင်ဆွဲခေါ်သွားခဲ့တယ်လို့သိရပါတယ်။မင်္ဂလာတော်မြို့နယ်မှာပောက်ကွဲတံကြားခဲ့ရတာကိုလည်းမြို့ကန်တရင်မြစ်တွေကအတည်ပြုထားကြပါတယ်။ IUC ဟာရန်ကုန်အခြေစိုက်မြို့ပြပျောက်ကြားတပ်ဖွဲ့တွေနဲ့ God of Death Army GOD ပူးပေါင်းဖွဲ့စည်းထားတဲ့အမျိုးသားညညရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာန MOD လက်အောက်ခံစစ်ကြောင်းတစ်ခုဖြစ်ပြီးရန်ကုန်တိုင်းအတွင်းမှာရှိတဲ့စစ်ကောင်စီပြစ်မှတ်တွေရက်ကွက်ရုံးတွေကိုမကြာခဏတိုက်ခိုက်လေရှိနေတဲ့စစ်ကြောင်းတစ်ခုဖြစ်ပါတယ်ခင်ဗျာ။
ထိုင်းနိုင်ငံဘန်ကောက်မြို့နေစမုတ်ပရာခန်ခိုင်မှာရှိတဲ့ဆက်လွေလုပ်ငန်းခွင်တွေပါဝင်အလုံနေရာပေါင်း30ခန့်ကိုထိုင်းအနာပိုင်တွေကနိုမာလာ6ရက်နေ့မှာရှောင်တခင်ဝင်ရောက်စစ်ဆေးတဲ့အချိန်အထောက်ထားမဲ့မြန်မာလူသမားတရား62ဦးဖမ်းဆီးခံလိုက်ရတယ်လို့လူသမားရေးကူညီပေးနေသူတွေကပြောပါရယ် ဖမ်းဆီးခံရသူတွေထဲမှာမြန်မာအလို့သမားတရား62ဦးကမ္ဘောဒီးယားနိုင်ငံသား29ဦးလောအုံး2ဦးနဲ့ထိုင်းနိုင်ငံသား49ဦးစုစုပေါင်း268ဦးကိုဖမ်းဆီးခဲ့မိတယ်လို့ထိုင်းလူဝင်မှုကြီးကြပ်ရေးဌာနဌာနခွဲ3ကထုတ်ပြန်ထားပါတယ်။ဖမ်းဆီးရမိသူတွေကိုတရားမဝင်ဝင်ရောက်လာမှုတရား62မှုတဒန်းကျော်လုံနေထိုင်မှု18မှုခွင့်ပြုချက်မရှိတဲ့အလို့တွေမှာဝင်ရောက်လုပ်ကင်မှု5မှုနေထိုင်ခွင့်ကိုအာဏာပိုင်တွ
ရာဆွဲဖန်စီထားပြီးအလုပ်ရှင်တဲ့အလုပ်သမားအားလုံးကိုဥပဒေအရဆက်လက်အရေးယူမယ်လို့ထုတ်ပြန်ထားပါတယ်။ဘန်ကောက်မြို့နေကဝင်ရောက်စီးနှင်းဖန်စီမှုအပြင်ထိုင်းနိုင်ငံရဲ့တခြားခရိုင်မြန်မာလည်းနေဆက်ဖြစ်ကျော်ဝင်ရောက်လာသူတွေနဲ့ထောက်ထားမပြည့်စုံတဲ့မြန်မာနိုင်ငံသား 米达尼牛也带被看江西NOCC高楼，米马尼亚纳瑞国国际经济部台所亚国十点半啦，二十多人尼马带动他巴雷。套他妹米马比杜瑞国台南干的马亚伊尼台款贝耶西镇瑞国耶稣埃迪比贝西路瑞路嘞，NOCC高标巴雷。第一，米马尼维纳巴文带看瑞国内省宁班的麦丹瑞西的其他内干瑞西，台所亚阿纳班瑞高，都靠在瑞内台内干转库隆昆沙佩杜瑞国边门部部，卢昆耶里拉桑基耶会。 HRW ကနိုမာလာ6ရက်နေ့မှာတောင်းဆိုထားပါတယ်ရှင်။စစ်မှုထမ်းမှုစင်းသွင်းပြီးမှအကြောင်းအမျိုးမျိုးနဲ့ပြက်ကွက်နေသူတွေကိုအရေးယူဖို့ဆိုပြီးပြည်သူစစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့ဥက္ကဋ္ဌဖြစ်တဲ့စစ်ကောင်စီကာကွယ်ဝင်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းကနိုမာလာ9ရက်နေ့မှာပြောပါတယ်။စစ်မှုထမ်းဖြစ်စင်းသွင်းပြီးမှအကြောင်းမဲ့ပြက်ကွက်သူ၊ဆေးရောင်ပြီးမှပြက
ပြည်သူ့စစ်မှုထမ်းနေအုပ်ရေးမူကြမ်းကိုလည်းပုံမှန်တစ်ခုချင်းစီအလိုက်စီစစ်နေပြီးအထက်အဆင့်ဆင့်ကိုတင်ပြပေးတာနဲ့ထုတ်ပြန်မယ်လို့ဆိုပါတယ်။ပြည်သူ့စစ်မှုထမ်းစင်ခေါ်ရမှာတိုက်ရိုက်ထိတွေ့ရတဲ့အုပ်ချုပ်ရေးအဖွဲ့ဝင်တွေလူမှုဆက်ဆံရေးကောင်းဖို့နဲ့ငွေကြေးဆိုင်ရာမတမာမှုတွေမလုပ်ဖို့လဲအဆင့်ဆင့်စီစစ်မယ်လို့ဗိုလ်ချုပ်ကြီးတေအောင်ဆန်းကပြောပါတယ
အသက်16နှစ်ကနေအသက်35နှစ်ကြားလူငယ်အမျိုးသားတွေကိုလည်းစစ်ကောင်စီကပြည်ပထွက်ခွာခွင့်ထိန်းချုပ်ကန့်သတ်ထားပါတယ်နိုင်ငံတော်ဝန်ကစစ်တင်နှန်းကြောင်23ကြောင်းမှာစစ်ကောင်စီရဲ့စစ်မှုထမ်းအမှတ်စဉ်1ကနေ5အထိစစ်သားစုဆောင်ခံရသူ2000ကျော်ထက်မနည်းရှိနေတယ်လို့လွတ်လပ်တဲ့သုတေသနအဖွဲ့တစ်ခုဖြစ်တဲ့ဗမရေးရာနဲ့ပြည်ပခလေးလာရေးအဖွဲ့ BACS ကအောက်တိုဘာလ19ရက်နေ့မှာထုတ်ပြန်ထားပါတယ်ခင်ဗျာဆက်လက်ပြီးသတင်းလွှာအနေနဲ့ပြည်တွင်းရွှေစင်းနဲ့ဒေါ်လာဈေးအကျပတ်မှာရှိနေတဲ့သတင်းကိုတင်ဆက်ပေးမှာပါဒီအကြောင်းအရာပြည်စုံကိုတော့မြစမဝိုင်းတော်သူမတ်ရွှေကြည်ကတင်ဆက်ပေးထားပါတယ်နားဆင်လိုက်ရအောင်ပါရှင်ကမ္ဘာရွှေစင်းနဲ့ဒေါ်လာဈေးကျဆင်းနေတာကြောင့်ပြည်တွင်းရွှေရည်ညွှန်းဈေးလည်းလိုက်ပါကျဆင်းနေပါတယ်အမေရိကန်ရွေးကောက်ပွဲမှာဒေါ်နယ်ထရပ်နိုင်ရပြီးနောက်နိုင်ငံအများစုမှာအမေရိကန်ဒေါ်လာတန်ဖိုးမြင့်တက်ခဲ့ပေမယ့်မြန်မာနိုင်ငံမှာတော့ဒေါ်လာဈေးမတက်ပဲဈေးငြိမ်နေတယ်လို့သိရပါဗျ။နိုဝင်ဘာလ5ရက်နေ့ကကျင်းပခဲ့တဲ့အမေရိကန်ရွေးကောက်ပွဲကြောင့်အခုရက်တစ်ပတ်အတွင်းကမ္ဘာရွှေဈေးကွက်နဲ့ဒေါ်လာဈေးမှာလှုပ်ခတ်မှုတွေရှိခဲ့ပြီးရွှေဈေးမှာအကျပတ်ဦးတည်နေတယ်လို့သိရပါဗျ။ရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအသင်းကသတ်မှတ်တဲ့ရွှေရည်ညွှန်းဈေးကတော့ရွှေတစ်ချက်သားကို155ဒိန်တထောင်ဝန်းကျင်မှာရှိနေပါဗျ။ပြင်ပရွှေဈေးကွက်မှာအခောက်ရွှေတစ်ချက်သားဟာ164ဒိန်ဝန်းကျင်ဈေးပေါင်နေတာကြောင့်ရွှေသင်းရဲ့ရည်ညွှန်းဈေးဟာပြင်ပဈေးအောင်69သိန်းဝန်းကျင်နည်းနေပါသေးတယ်။ကမ္ဘာရွှေဈေးကွက်မှာလည်းရွှေဈေးဟာအခုရပိုင်းအတွင်းတရိပ်ရိပ်ပြန်လဲကျဆင်းနေတာကြောင့်လက်ရှိမှာရွှေတအောင်စာဟာ2600ဒေါ်လာဝန်းကျင်မှာဈေးပေါင်နေပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဗဟိုဘဏ်ကဒေါ်လာတန်ပေါင်းများစွာစတိုက်ထုတ်ရောင်းပေးနေတာကြောင့်ဒေါ်လာ9000အထိမြင့်တက်ခဲ့တဲ့ဒေါ်လာဈေးဟာအခုခါမှာတော့ဒေါ်လာကို4500ဝန်းကျင်အထိဈေးကျနေပါတယ်။ပြန်ပငွေကြေးစည်းကွက်တွင်မှာတော့အမေရိကန်ဒေါ်လာကို4450 4550ကျပ်ဝန်းကျင်မှာရှိနေပြီးတရုတ်ယွမ်က615 635ကျပ်ဝန်းကျင်
ထိုင်းဘက်က129-133 ချက်ဝင်းကျင်မှာရှိနေပါတယ်ပြည်ရင်းသတင်းလောကိုနားဆင်ခဲ့ကြတာပါဆက်လက်ပြီးအပတ်စဉ်ကဏ္ဍအဖြစ် Human Right Barometer စီစဉ်ကိုနားဆင်ကြမှာပါမြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုအရန်တရာ WWM ဟာမကွေးစကိုင်းတိုင်းဒေသကြီးတွေနဲ့ကချင်နဲ့ရှမ်းပြည်နယ်ပြီးတော့ရခိုင်ပြည်နယ်ကရင်းကြအရေးကဘာကြောင့်အထူးစုံစမ်းမှုပြုလုပ်ဖို့လိုလဲဆိုတာတွေကိုအမျိုးသားညွညွရဲ့အစိုးရ NUG လူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းနဲ့မြစ်မောင်ရဲ့တရင်ခန်းစီမံခန့်ခွဲမှုအရီတာဦးစိန်ဝင်းတို့ကဆွေးနွေးပေးထားပါတယ်။နားဆင်လိုက်ရအောင်ပါရှင် Humanish Barometer Season နဲ့ပြန်လဲကြိုးစားပါတယ်။ဒီတပတ်မှာကုလသမဂ္ဂဖွဲ့စည်းထားတဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်ညာ WIWM ရဲ့စစ်ဆေးတွေ့ရှိချက်တွေ WIWM ကိုစားသူရဲ့အကြီးအကဲဖြစ်တဲ့ Mr. Nicholas Comjian ကနေပြီးတော့တင်ပြတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်ဒီကဏ္ဍကိုပင်နိုင်ဆွေးနွေးတဲ့သူဖြစ်တဲ့မျိုးသားညီညွတ်ရေးဆိုရလူခွင့်ဆိုင်ရာပြည်တော်စုဝန်ကြီးဦးအောင်မျိုးမင်းအွန်လိုင်းပေါ်ရောက်ရှိနေပါပြီ။မင်္ဂလာပါဆရာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။မြန်မာနိုင်ငံနဲ့ဆိုင်တဲ့လွတ်လပ်တဲ့စုံစမ်းစစ်ဆေးမှုရန်ညားပေါ့လေ WIWM ရဲ့အကြီးအကဲမစ္စတာနီကိုလတ်ကွန်ဂျီတင်ပြသွားတဲ့အထက်မှာမြန်မာနိုင်ငံမှာစစ်ရာဇဝမှုတွေနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝမှုတွေကမနစ်ကတဲ့ဆိုင်ရင်အချိန်ကြီးပိုတိုးလာတယ်ပေါ်ပြီးရက်ဆက်ကြံကြုတ်လာတယ်လို့လည်းပါရှိပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဝန်ကြီးတို့ရဲ့ဝန်ကြီးဌာနအနေနဲ့ရောဘလို့တွေ့ရှိချက်တွေရှိပါလဲခင်ဗျဟုတ်ပါတယ်ကျွန်တော်တို့လူခွင့်ဆိုင်ရာဝန်ကြီးဌာနအနေနဲ့2022ခုနှစ်တည်းကစပြီးတော့အခုချိန်ထိအကြမ်းဖက်စစ်တပ်ရဲ့အကြမ်းဖက်မှုလုပ်ရက်တွေအလုံးကိုမြေပြင်ကအတင်းတွေကိုအခြေခံပြီးတော့စုဆောင်းထားရှိတယ်ခင်ဗျအဲ့တော့နှစ်တိုင်းကျွန်တော်တို့ဒီလူခွင့်ရေးချုပ်ဖောက်မှုတွေအကြမ်းဖက်မှုတွေနိုင်ငံတကာရာဇဝတ်မှုကျုလူမှုတွေကတိုးတိုးပြီးတော့ဖြစ်လာတွေ့ရပါတယ်။အဲခုနကတုန်းကဒီ WIWM ရဲ့ကျွန်တော်တို့ဒီတာဝန်ခံပေါ့နော် Nick ကျွန်တော်ပြောကြားသွားတဲ့အတူပါပဲ။ကျွန်တော်ရရှိတဲ့အချက်တွေကိုကြည့်မယ်ဆိုရင်တော့2023နဲ့အခု2024ဒါတော့မှကျွန်တော်နှစ်လကြာသေးတာပေါ့နော်မပြီးသေးတဲ့လအတွင်းမှာကျွန်တော်တို့စုဆောင်းရရှိတဲ့လူခွေရေးတိအမှုတွေဖြစ်ပျက်တွေကတိုးပွားလာပါတယ်။ဥပမာပြောရမယ်ဆိုရင်တော့မနှစ်တုန်းကကျွန်တော်တို့ဒီ2023ခုနှစ်တွင်မှာလူခွေချိုးပေါက်မှုပေါင်း 4,900 နဲ့ကျွန်တော်သုံးမှုရရှိပါတယ်။ဒါပေမဲ့အခု2024အောက်တိုဘာလအထိပေါ့နော်ကျွန်တော်တို့ဒီအောက်တိုဘာလအထိမှာကျွန်တော်ရရှိတဲ့စုဆောင်းပြီးတဲ့အမှုပေါင်းစုစုပေါင်း 9,422 မှုကိုကျွန်တော်တို့စူးစောင်းရရှိထားပြီးသားဖြစ်ပါတယ်။ဒါတော့မှကျွန်တော်တို့ကနှစ်မကုန်သေးပါဘူး။အရင်ကထက်ပိုမှုပြီးတော့များပြားလာတာကိုတွေ့ရတယ်။နောက်တစ်ခုကျွန်တော်တို့ဘာတွေတွေ့ရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဖြစ်ပျက်နေတဲ့ဖြစ်ပျက်ထဲမှာတိုးပွားလာတဲ့ပြည်နယ်နဲ့တိုင်းတွေပေါ့။အဲ့ထဲမှာရခိုင်ပြည်နယ်မှာဖြစ်တဲ့လူခွေချုပ်ဖောက်မှုကိစ္စတွေကတိတိတတ်တာကြီးကိုကျွန်တော်တို့တိုးပွားလာတာရှိပါတယ်။2000နဲ့ကျွန်တော်တို့20နဲ့ကောင်းမှုနှစ်တွင်မှာရခိုင်ပြည်နယ်အတွင်းကျွန်တော်တို့အမှုပေါင်း329ခုကိုစုဆောင်းရရှိရဲအခုဒီနှစ်အတွင်းမှာတော့900ကျော်ကိုကျွန်တော်တို့တိုးတက်သွားတယ်ဗျပြောမယ်ဆိုရင်နှစ်ဆလောက်တိုးတက်လာတယ်ဒါအပြင်ကျွန်တော်တို့ဒီကျန်တဲ့ပဲခူးတိုင်းနေကျွန်တော်မန္တလေးတိုင်းနောက်တစ်ခါကျွန်တော်တို့ရှမ်းပြည်နယ်နောက်ကချင်ပြည်နယ်နောက်အေရာဝတီတိုင်းတို့နေရာမျိုးတွေမှာလည်းစစ်တပ်ရဲ့လူခွေချိုးဖောက်မှုတွေကအရင်ကထက်ပိုမှုပြီးတော့များပြားလာတယ်ကျွင်ရှမ်းပြည်နယ်မြောက်ပိုင်းမှာ operation 1027ကျွန်တော်တို့ဒီတိုက်ပွဲစဉ်လွတ်လာတဲ့နောက်ပိုင်းမှာအကြမ်းဖက်စစ်တပ်ကလေချောင်းတိုက်ခိုက်မှုပုံမှုပြီးတော့တုံးလာတယ်။အဲ့အတွက်ကြောင့်မလို့အရက်သားပြည်သူရဲ့ဒေဆုံးမှုမိအိမ်တွေပျက်စီးမှုဓာရီကပုံမှုပြီးတော့များပြားလာတာကိုတွေ့ရပါတယ်။ဖြစ်အများဆုံးကိစ္စကိုကြည့်မယ်ဆိုလို့ရှင်တော့တရားလက်လွတ်တပ်ဖြတ်ခြင်း extrajudicial killing ပေါ့
ဒါတွေကကျွန်တော်တို့အများဆုံးဖြစ်ရတဲ့ကိစ္စကိုကြည့်မယ်ဆိုတော့လေကြောင်းတိုက်ခိုက်မှုကြောင့်ဖြစ်တဲ့အမှုတွေအဲဒီလေကြောင်းတိုက်ခိုက်မှုကြောင့်ပေဆုံးရတဲ့အပြတ်သားအဟိပြတိတိုးပွားလာတယ်။နောက်တစ်ခါလက်နက်ကြီးနဲ့ကြေးရွာသူကြေးရွာသားတွေကျွန်တော်ပြည်သူတွေအရက်သားတွေရှိတဲ့နေရာကိုဥတီချက်ရွယ်ချက်ရှိရှိနဲ့ချိန်ရွယ်ပစ်ခတ်မှုကြောင့်ပေဆုံးမှုတွေမှာရက်သားတွေထဲမှာမျိုးသမီးကလေးတော့ကျွန်တော်တို့ဓာရီပါဝင်ပါတယ်။တချို့ကိစ္စတွေမှာဆိုလို့ရှင်တော့စာတင်ကျောင်းကိုထိခိုက်မှုမကဘဲနဲ့စာတင်ကျောင်းမှာပညာသင်ကြားနေတဲ့ကျောင်းဆရာရဲ့မိသားစုတစုလုံး6ဦးစလုံးကျွန်တော်တေဆုံးတဲ့ရင်းနှင်းပွဲဖြစ်ဖြစ်တယ်လေတွေ့ရပါတယ်။အဲ့တော့လေကျောင်းတက်ခိုက်မှုအခြေအနေကတော့တော်တော်ဆိုးဝါးလာပါတယ်။လေကျောင်းတက်ခိုက်မှုအခြေအနေက2024ခုနှစ်ကာလအတွင်းမှာဆိုလို့ရှင်တော့ရင်းကထက်အများကြီးတိုးပွားလာတာကျွန်တော်တွေ့ရတယ်။ဒါကိုလည်းကျွန်တော်တို့စနစ်တကျမှတ်တမ်းတင်ထားပါတယ်။အဲ့ဒီတော့ကျွန်တော်တို့လေကျောင်းတက်ခိုက်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာတွေတွေ့ရလဲ။အချက်တွေကအများကြီးပါ။ဒါတွေကတော့ကျွန်တော်တို့လေကျောင်းတက်ခိုက်မှုက2023နဲ့24ခုနှစ်ကာလအတွင်းမှာစာပေါင်း10စာကျော်ကျွန်တော်တို့တိုးပွားလာတယ်။ပြည်သူလူထုတေဆုံးမှုနှုန်းကလည်းတကယ့်ကိုမြင့်မြင့်မားမားတိုးတက်လာဖြစ်ပါတယ်။အဲတော့ကျွန်တော်တို့ရရှိထားတဲ့အခြေအနေတွေကရေပြင်ကတည်င်းနေဖြစ်တယ်။တကယ်ကြုံတွေ့ရတဲ့ခက်ခဲဖြစ်တယ်။ဒါတော့မှကြံလက်သွားတဲ့အချက်တွေအများကြီးရှိနိုင်ပါတယ်။အဲတော့ကျွန်တော်တို့ရထားတဲ့အချက်တွေအရအခုကျွန်တော်တပယ်ကတင်ပြသွားတဲ့အစီအစဉ်ကမှပါတဲ့အချက်တွေကပွဲလွှဲမှုမရှိပါဘူး။ပုံမှုဆိုးပါလာတယ်။ဒီထဲမှာမှစစ်ပွဲဆိုင်ရာရာဇဝတ်မှုတွေလူသားချင်းစာနာမှုလူသားပေါ်မှာမျိုးနွယ်တစ်ခုလုံးကချိုးဖောက်တဲ့ရာဇဝတ်မှုတွေတိုးပွားလာဆိုတာအချက်လက်တိတိကျကျတည်ထောက်တာများစွာနဲ့ကျွန်တော်တို့ခိုင်ခိုင်မာမာပြောနိုင်တယ်။မစ္စတာနီကိုလတ်တင်ပြတဲ့အထက်မှာနောက်တစ်ချက်ကဒီဆရာနာသိမ်းပြီးတဲ့နောက်ပိုင်းစစ်ကြောရေးတွေမှာဖန်ခံထားတဲ့သူတွေကိုအုပ်စုလိုက်မရင်းကျင်တာအပါအဝင်ရာဇဝတ်မှုကျူးလွန်တာတွေအေနဲ့ပတ်သက်ပြီးတော့သူတို့မျက်မြင်သက်သေတွေရဲ့ထွက်ဆိုချက်ကိုပါရရှိထားတယ် IAM အနေနဲ့အထောက်အထားတွေရရှိထားတယ်လို့ဆိုတယ်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဝန်ကြီးဌာနအနေနဲ့သိရှိထားတာရှိပါလားခင်ဗျအသေးစိတ်ပြောနိုင်တာဘာတွေများရှိပါလဲကဲဒီလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုကိစ္စပေါ့နော်ကျွန်တော်တို့ဓာရီကတော့ဟိုထောင်တွင်းမှာလက်ဖြစ်ဖြစ်တိုင်းကျွန်တော်ကြားရတယ်နောက်တစ်ခါစုံစမ်းစစ်ဆေးကာလအတွင်းမှာလည်းကြားရတယ်ဒါအပြင်စစ်ပွဲဆိုင်ရာလက်နက်ကင်ပြိပကအတွင်းမှာနေရာဒေသအသေးစိတ်မှာလည်းဖြစ်ပွားနေတာကျွန်တော်သတင်းရရှိပါတယ်။အပြင်ဖြင့်အမျိုးသမီးတွေမကတဲ့ဘင်းနဲ့နေစိတ်ကွဲပြားတဲ့သူတွေပေါ့နော်ကျွန်တော်တို့ LGBT တွေကအမျိုးသမီးလိုဝတ်စားစီနေတဲ့သူတွေဆိုလို့ရှင်တော့လိင်မိုင်းဆိုင်ရာအကြမ်းဖက်မှုတွေတချို့ဆိုလို့ရှင်တော့လိင်မိုင်းဆိုင်ရာတကယ့်ကိုဆိုးဆိုးဝါးဝါးစော်ကားနှိပ်စက်မှုတွေဒီအထိကိုကြုံတွေ့ရတဲ့တက်တွေကျွန်တော်တို့ရရှိပါတယ်။အဲ့ဒီနေရာမှာကျွန်တော်တို့အခက်အခဲတစ်ခုတော့ရှိပါတယ်ဗျ။တခြားသောလူခွေးချုပ်ဖောက်မှုတွေကိုစုဆောင်းတဲ့အခါမှာတက်တဲ့အထောက်ထားခိုင်ခိုင်လုံလုံရရှိပြီးတော့ပြောကြတဲ့သူကလည်းပုံပွင့်လင်းလင်းပြောကြရတာရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံရဲ့ထုံးတမ်းစင်လာတွေအချက်တရားကိုအရန်ဦးစားပေးတဲ့ကာလတွေဖြစ်တဲ့အခါမှာတချို့တွေကကြုံတွေ့တယ်။ဖြစ်တယ်ဆိုတာလည်းကျွန်တော်တို့သိတယ်။ဒါပေမဲ့တာယကရှင်တွေကမပြောကြရဘူး။တစ်ခါတလေတာယကရှင်ကပြောကြရသည့်တိုင်အောင်သူရဲ့တိုင်းဝိုင်းကတစ်ချက်ကနေနှစ်ချက်မဖြစ်ဖို့ဆိုတော့ကိစ္စမျိုးနဲ့ကျွန်တော်တို့ပြစ်ပင်တားမြစ်တဲ့ကိစ္စတွေဒါဒီကြောင့်ဒီလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုကိစ္စကလူခွေချိုးဖောက်မှုကိစ္စတွေထဲမှာတိမတရားရရှိဖို့အတွက်အခက်ခဲအကြောင်းအရာတွေမှာတစ်ခုပါဝင်ပါတယ်ဒါတွေကမဖြစ်တာမဟုတ်ဗျဖြစ်တယ်ဒါပေမဲ့ကြုံတွေ့တဲ့သူကပြောကြဖို့ရဲ့နောက်သူတို့ဘက်မှာကြုံတွေ့လာရမယ့်တခြားသောလူမှုဖိအားနဲ့နောက်ဆက်တွဲဒီအားတွေကိုကျွန်တော်တည်တည်ချာချာဟာကွယ်ပေးနိုင်တဲ့အခြေအနေမျိုးမရှိတဲ့အတွက်ပြောပြဖို့အတွက်နှောက်ယှက်ဖြစ်တာပါဒါပေမဲ့ကျွန်တော်ရရှိထားတဲ့သတင်းအရဆိုရင်တော့စစ်တပ်ရဲ့လိမ်မိုင်းဆိုင်ရာအကြမ်းဖက်မှုကိုခံစားရပါတယ်ဆိုပြီးတော့စုံစမ်းရရှိတဲ့ case တွေကျွန်တော်တို့စုစုပေါင်း200ကျော်ရှိတာကိုတွေ့ရပါတယ်ဒီနေရာမှာတကယ့်ကိုတချို့ကလိမ်မိုင်းဆိုင်ရာစော်ကားတယ်ဒီဘမိသားစုရှင်မှာပဲစော်ကားမှုရှိတယ်။တချို့ကြတော့လိမ်မန်းဆိုင်ရာစော်ကားရုံမကဘဲနဲ့တတ်ဖြတ်ပြီးတော့မိအိမ်နဲ့အတူမိရှုတတ်ဖြတ်တဲ့ကိစ္စတွေဒါတွေလည်းကျွန်တော်ကြားရပါတယ်။အဲ့တော့လိမ်မန်းဆိုင်ရာစော်ကားမှုတွေမကဘဲနဲ့နောက်ထပ်တတ်ဖြတ်မှုအလောင်းဖြောက်ဖြတ်မှုဒီကိစ္စတွေပါကျွန်တော်တို့ကြုံတွေ့နေရတာဒီအညာတစ်ခွေမှာဒီတည်င်းနေအများကြီးကြားရပါတယ်။
WIWM ရဲ့ဒီအထူးစုံစမ်းမှုပြုတယ်ဆိုတဲ့နေရာတွေမှာမကွေးစကိုင်းတိုင်းဒေသတွေရဲ့နောက်ကချင်ရှမ်းနဲ့နောက်ရခိုင်ပြည်နယ်ကရိုဟင်ဂျာထိခိုက်မှုတွေလို့ထည့်ပြောသွားတာတွေ့ရပါတယ်။အဲ့တော့ကျွန်တော်မေးချင်တာအဲ့ဒီဒေသတွေကဘာကြောင့်အထူးပြုစုံစမ်းမှုလိုအပ်တယ်လို့ထင်ပါတယ်လဲခင်ဗျ။ကျွန်တော်ဖြစ်ပွားနေတာတနိုင်ငံလုံးမှာเนาะကျွန်တော်2024ကာလအတွင်းမှာအရင်နေ့ကဖြစ်ပွားနေတဲ့စကိုင်းတိုင်းလိုမကွေးတိုင်းလိုအဲ့ဒေတာတွေမှာအဲ့ဒေတာကြီးတွေမှာဖြစ်တဲ့ဖြစ်ပျက်တွေကမလျော့သွားဘူးဆက်လက်ပြီးတော့ဖြစ်နေတော့မယ်။ဘာကြောင့်လဲဆိုတော့အဲ့ဒေတာတွေမှာအကြမ်းဖက်စစ်တပ်ကမြေပြင်ရဆုံးရှုံးမှုတွေအများကြီးဖြစ်တယ်။ကုကံတော်လှန်မှုတွေကလည်းဇက်တိုက်ဖြစ်နေတယ်။ဒီအတွက်ကြောင့်မလို့ရဲသားပြည်သူတွေကိုပိတ်မှတ်ထားပြီးတော့လေကြောင်းတိုက်ခိုက်မှုတွေအဲ့ဒါကရှောင်းတခင်ရွာတွေတဲကိုစစ်ကြောင်းထုတ်တာသူတို့တွေမကဘဲနဲ့ပြူတပ်ဖွဲ့တွေကိုတိတ်လွတ်ပြီးတော့ရေရဆက်ဆက်တပ်ဖြတ်မှုတွေဒါတွေဖြစ်နေတာအလုံးသိပါဒါတွေကအရင်တည်းကဖြစ်ပျက်နေတဲ့ဒေသတွေမှာမလျော့သွားဘဲနဲ့ဆက်လက်ဖြစ်နေအခြေအနေမျိုးပေါ့ဒါအပြင်အခုဆိုလို့ရှိရင်ကျွန်တော်ခုနပြောသလိုပဲရှမ်းပြည်နယ်ဒီပြင်ရှမ်းပြည်နယ်မြောက်ပိုင်းမှာကျွန်တော်တို့တိုင်းရင်းသားအဖွဲ့အစည်းတွေရဲ့စစ်ပေါင်းကျေလာတဲ့ကိစ္စတွေနောက်ကထိမ့်ချုပ်နေမြေတွေတိုးပွားလာပြီးတော့မြို့သိမ်းရွာသိမ်းအဆင့်ထိရောက်လာတဲ့အခါမှာဒါကိုချေမှုန်းမှုတွေပြန်ပြင်းမြောက်ပိုင်းမှာပုံမှုပြီးတော့ကျွန်တော်တို့ဒီတိုက်ခိုက်မှုတွေအရက်သားပြည်သူပြစ်မှတ်ထားမှုတွေဖြစ်လာတယ်။ဒါတွေမကဘူးအခုနောက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့မန္တလေးတိုင်းမှာဆိုလို့ရှိရင်လည်းမန္တလေးရဲ့မြို့နားအထိကိုကျွန်တော်တို့ဒီကာကွယ်တပ်ဖွဲ့တွေကတော်တော်လေးကိုထိတွက်လက်တွက်နဲ့ကျွန်တော်တို့တိုက်ပွဲပေါ်ဆောင်လာတယ်။အဲ့ဒီတွင်မှာစစ်တပ်ကလည်းဒါကိုပြန်ပြီးတော့ခြေမုံတဲ့ခါမှာလက်နက်ကင်တပ်ဖွဲ့တွေကိုခြေမုံတာမကဘဲနဲ့အရက်သားတွေကိုဥတီထားပြီးတော့တိုက်ခိုက်မှုတွေဖြစ်လာတယ်။ဒါကလည်းတိုးပွားလာတယ်။အစိုးဆုံးကတော့ကျွန်တော်ရခိုင်ပေါ့နော်။ရခိုင်ကတော့ကျွန်တော်ပြောမယ်ဆိုလို့ရှင်တော့ရပြည်လုံးမှာရှိတဲ့ရခိုင်တွေရောကျွန်တော်တို့မျိုးတွေရောတပ်တွေရောရိုဟင်ဂျာတွေရောအကုန်လုံးကျွန်တော်တို့ဒါအကြမ်းဖက်မှုကိုဖမ်းရတာပါ။ဘာကြောင့်လဲဆိုတော့စစ်တက်စစ်ပွဲဖြစ်တဲ့ခါမှာအရက်သားတွေပြစ်မှတ်ထားတာပေါ့ဒါပေမဲ့စစ်တက်ကလည်းကျွန်တော်ရိုဟင်ဂျာတွေကိုအတုံးချပြီးတော့စစ်မှုထမ်းမှုအတွက်လှုပ်ဆောင်နေကိစ္စတွေနောက်ကတစ်ချိန်တည်းမှာသူတို့နဲ့ဒီရခိုင်တက်တော်နဲ့ကြားရခိုင်လူမျိုးတွေကြားမှာအထင်မြင်လွဲမအောင်ဝါဒဖြန့်လှုပ်ဆောင်မှုတွေရှိလာတယ်အဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့ပုံမူပြီးတော့ရှုပ်ထွေးနေတဲ့ကာလအတွင်းမှာကျွန်တော်တို့ကာကွယ်မှုတွေဟိုပေးတင်တာမပေးနိုင်ခဲ့ဘူးတချို့နေရာတွေမှာသတင်းမှားတွေနဲ့ဝါဒဖြန့်တာတွေနောက်တစ်ခါတကယ့်ကိုဖြစ်ပျက်တဲ့ဖြစ်ပျက်တွေကိုကျွန်တော်တိတိကျကျမစုံစမ်းနိုင်တဲ့အခက်အခဲတွေကြောင့်ရရှိတဲ့သတင်းတွေကတော့ကျွန်တော်တို့ဟိုရှိတာပေါ့နော်ဒါပေမဲ့အဲ့ဒီရရှိတဲ့ကိုကြည့်မယ်ဆိုရင်တော့ရခိုင်ပြည်နယ်အတွင်းမှာလည်းရခိုင်တပြည်လုံးမှာရှိတဲ့ပြည်သူတွေနဲ့အတူရိုဟင်ဂျာတွေကလည်းဓာရီကိုခံစားတဲ့ဟိုအန္တရာယ်ကြောက်ရွံ့တာပုံမှုတော့များပြားလာတာကိုတွေ့ရပါတယ်ဒါကြောင့်မလို့ဒီနေရာတွေကသူတတိထားပြီးတော့ချက်လက်ဒီစုံစမ်းမယ်ကိစ္စအထူးကိုကျွန်တော်တို့ဒီစုံစမ်းမှုတွေလေ့လာမှုတွေလွတ်ဆောင်မယ်ကိစ္စမျိုးဖြစ်တယ်လို့ပြောသူ့အနေနဲ့ဒါဖော်ပြတာဖြစ်ပါတယ်အပြင်ဖြင့်ရခိုင်ပြည်နယ်မှာဆိုလို့ရှိရင်ကျွန်တော်တို့တွေကဟိုတကယ့်မြေပြင်မှာပတင်းချက်လက်ကောက်ယူတဲ့လူတွေကအများကြီးလိုအပ်ပါတယ်လေ့ကျင့်ထားတဲ့သူတွေအထူးကိုမှတတ်မလိုက်ဖဲနဲ့ကျွန်တော်တို့ပတင်းအမှန်တိုင်းတင်ပြနိုင်မဲ့လူတွေလိုအပ်မယ်အဲ့ဒီသတင်းတွေကိုသိရှိပြီးတော့ကျွန်တော်တို့ကျော်တင်ပြီးတားဆီးနိုင်တာလဲတားဆီးနိုင်အောင်တရားမျှတမှုပေါ်ဆောင်နေနေရမှာလှုပ်ဆောင်နေအောင်အကြမ်းဖက်စစ်တပ်ကနိုင်ငံရေးဥတီချက်နဲ့ဒီလိုမျိုးကျွန်တော်လူမျိုးစုတစုကျွန်တော်တို့လူအုပ်စုတစုကိုပြစ်မှတ်ထားပြီးတော့လှုပ်ဆောင်ပြီးနိုင်ငံကစားနေတာဒါတွေဖော်ထုတ်ဖို့အတွက်အထူးအရေးကြီးတဲ့အချိန်လဲပါတယ်ဝန်ကြီးဌာနမှာလည်းဒီလိုမျိုးမက်ကနီဇမ်တွေရှိတော့ကျွန်တော်မေးချင်တာဒီလိုဆေးရဆူးမှုတွေနဲ့ပတ်သက်ပြီးတော့မြေပြင်မှာအချက်လက်ကောက်ယူရတာเนาะလေ့ကျင့်ထားတဲ့သူတွေနဲ့ပဲစုဆောင်းရတာပဲဖြစ်ဖြစ်ပေါ့လေအဲ့ဒီလိုလုပ်ငန်းစဉ်မှာစိန်ခေါ်မှုတွေကပါလဲနောက်ပြီးတော့မျက်မြင်သက်တွေလို့တာမန်အရသားတွေအနေနဲ့ရအောင်ဒီကိစ္စမှာလုံခြုံစွာနဲ့ဘလို့ပူပေါင်းဆောင်ရွက်နိုင်မလဲခင်ဗျခက်ခဲတယ်တော့အများကြီးပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဟာမရုပ်ရှင်တွေအရလို့ဟီးရိုးဆန်ဆန်နဲ့လှုပ်လို့ရတဲ့ဟာမျိုးလည်းမဟုတ်ဘူးပန်းကင်းထဲမှာလမ်းလျှောက်ပြီးတော့အကုန်စင်ပြေနေတဲ့ဇက်ဝင်ခန်းလည်းမဟုတ်တကယ်တိုက်ပွဲကြီးကြားထဲမှာကြုံတွေ့ရတဲ့အခက်အခဲတွေကိုရင်းမြစ်တွေနည်းနည်းပါးပါးလေးနဲ့ပဲကျွန်တော်ရအောင်လုပ်ဆောင်ရတယ်ပြောကြတဲ့သူတွေကလည်း
ကြောက်တရားတွေစိတ်ဖိစီးမှုတွေကြုံတွေ့နေရပါဝင်နေဆိုတာအခက်အခဲအများကြီးပါ။ဒါပေမဲ့အခက်အခဲတွေကိုအားလုံးကျွန်တော်တို့တိတိကျကျဖွဲ့လိုက်မယ်ဆိုတော့အခက်အခဲ3မျိုးပေါ့နော်။ဒီ3မျိုးကပထမအဦးဆုံးကတော့ဆက်သွယ်ရေးအခက်အခဲပါ။ဆက်သွယ်ရေးအခက်အခဲဆိုတော့လူခွေချိုးဖောက်တဲ့သူတိုင်းသူတိုင်းကဒီသတင်းတွေကိုမပြန့်အောင်ဒါမှမဟုတ်ဒီသတင်းတွေကိုမသိအောင်သတင်းတွေကိုထိချုပ်မှုတွေသတင်းလမ်းကြောင်းတွေဖြတ်တောက်မှုဂျုံရပါတယ်ဒါကြောင့်မလို့လူခွေအများဆုံးချိုးဖောက်နေတဲ့ပြည်နယ်ဖြစ်တဲ့စကိုင်းမကွေးနောက်ရခိုင်ရှမ်းပြည်နယ်ကယင်နီချင်းအဲ့ဒီဒေသတွေမှာအကြမ်းဖက်စစ်တပ်ကဆက်သွယ်ရေးလမ်းကြောင်းတွေကိုဖြတ်တောက်ထားတဲ့ဟာဆက်သွယ်ရေးအခက်အခဲပါဒုတိယတစ်ခုကလုံခြုံရေးအခက်အခဲပါလုံခြုံရေးအခက်အခဲဆိုတာနှစ်မျိုးရှိပါတယ်ကျွန်တော်တို့သတင်းကြောက်ယူတဲ့သူတွေရဲ့လုံခြုံရေးနဲ့သတင်းပေးပို့တဲ့သူတွေရဲ့နော်လုံခြုံရေးဘာကြောင့်လဲဆိုတော့ကြီးလွှားပုံရှောင်ရင်းနဲ့ဒီရန်သူကနောက်တကဘဒွက်လာတိုက်မှမသိသေးတဲ့အချိန်ကာလအတွင်းမှာဒါမှမဟုတ်လေချောင်းမြန်အမြဲတမ်းပြုံကျောက်လန့်နေတဲ့ကာလအတွင်းမှာလှုပ်ဆောင်ရတဲ့ဟာမျိုးနောက်တကဖြစ်တဲ့နေရာသွားလာတဲ့အချိန်မှာလဲလမ်းမှာအချိန်မရွေးခုခုအန္တရာယ်ကြုံတွေ့နိုင်တဲ့ကိစ္စမျိုးနောက်တစ်ခုကရွာတွေထဲမှာကျွန်တော်တို့သွားပြီးတော့တွေ့တဲ့ခါမှာအဲ့ဒီပြည်သူတွေကအရန်ကြောက်လန့်ပြီးတော့ဘာမှမပြောနိုင်မဆိုနိုင်စိတ်ပိုင်းဆိုင်ရာခံစားနေရတဲ့အခြေအနေမျိုးသူတို့ကိုယ်တိုင်ကသတင်းပေးဖို့ကြောက်လန့်နေတဲ့ကြောက်ရွံ့ခြင်းအန္တရာယ်ဆိုတဲ့လုံခြုံရေးပြဿနာဒုတိယပါတတိယပြဿနာကတော့သတင်းတွေကတော့ကျွန်တော်တို့ကြောက်ယူကြတယ်ဒါပေမဲ့တကယ့်ကိုအရေးကြီးတဲ့တချို့သတင်းတွေကိုတေချာကြောက်ယူဖို့အတွက်လေ့ကျင့်ထားပေမဲ့ဒီပြည်မှာတိတိကျကျရဖို့အတွက်ခက်ခဲနေတဲ့ကိစ္စအထူးသဖြင့်အကြမ်းဖက်စစ်တပ်ကဘယ်တက်လဲသူတို့ဘယ်သူဦးဆောင်တာလဲနောက်တကညွှန်ကြားချက်တွေဒီအားနဲ့ပေးတဲ့အမိန့်တွေကဘယ်သူကပေးတာလဲကျွန်တော် linkage ဆိုခေါ်တဲ့အမိန့်အမှုတစ်ခုရဲ့အမြင့်ဆုံးအမိန့်ပေးတဲ့သူဘယ်လိုလဲအဲ့ဒါမျိုးလှုပ်ဆောင်တဲ့နေရာမှာဒါကအဲ့တရားဥပဒေရအရေးယူနိုင်မှုတွေအရင်အရေးကြီးပါအဲ့နေရာမှာအခက်အခဲအများကြီးရှိတယ်ဗျဒါပေမဲ့ကံကောင်းတာတစ်ခုပေါ့နော်ကံကောင်းတာမဟုတ်တကယ်ချီးကျူးဖို့ကောင်းတာတစ်ခုကဤသူလူထုကတုံ့လောက်ခြောက်ခြားတယ်တခါမှမကြုံဘူးတဲ့အဖြစ်အပျက်တွေကြုံတွေ့ရပါမယ်ဒီသတင်းကိုသူတို့နဲ့အေးချင်တယ်ဘာကြောင့်လဲတကယ်ကခါတိလုံးအားကြီးလို့အရန်ကိုစိုးဝါလုံးအားကြီးလို့ဒီအတွက်ကြောင့်မို့ကျူးလွန်တဲ့အကျမ်းဖက်စစ်တပ်ကိုညံဆုံးအရေးယူနိုင်ဖို့တေဆုံးသွားတဲ့သူတွေထိခိုက်သွားတဲ့သူတွေတရားမျှတော်ဖော်ဆောင်ခြင်းနဲ့စိတ်မျိုးကြောင့်ကြောက်ကြောက်နဲ့သတင်းပေးကြတယ်ခက်ခဲတဲ့ကြားတွေကဝိုင်းပြီးတော့လှုပ်ဆောင်ရတယ်တချို့ဆိုလို့ရှိရင်ဘာမှလေ့ကျင့်ထားတဲ့သူတွေမဟုတ်ဘူးဒါပေမဲ့ဒီသတင်းကိုကျွန်တော်တို့ကရတဲ့နည်းနဲ့အေးပို့တဲ့ပြည်သူတွေရဲ့ဟိုဥပစာရမှုတကယ်ချီးကျူးဖို့ကောင်းပါတယ်အဲ့တော့သူတို့ရဲ့ပေးတဲ့သတင်းတွေကြုံတွေ့ရတဲ့လူတွေရဲ့ဘဝတွေအဆက်တွေအသက်တွေဒီအတွက်ကျွန်တော်တို့မှာတကယ်တရားမျှတမှုဖော်ဆောင်မှုအတွက်တာဝန်ကြီးကအရန်ကြီးတယ်ချစ်အောင်လည်းကျွန်တော်လုပ်ကိုလုပ်ရမှာဖြစ်ပါတယ်မျိုးသားညီညွတ်ရေးဆိုရလူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းဆွေးနွေးသွားတာဖြစ်ပါတယ်မြစည်းမရဲ့ Human Rights Barometer စီစဉ်ကိုအပတ်စဉ်ကြာသပတေးနေ့ည9နာရီခွဲမှာမြစည်းမရုပ်မြင်သံကြားနဲ့ထုတ်လွှင့်ပြသနေပါတယ်မြန်မာပြည်သူပေါင်းလူသားရဲ့မွေးရာပါအခွင့်အရေးဖြစ်တဲ့ခြေခံလူခွင့်ရေးတွေပြန်လည်ရရှိပြီးစင်ရဲတွင်းကနေအများဆုံးလွတ်မြောက်ပါစေကြောင်းစွမ်းမောင်းတောင်းပါတယ်ကျွန်တော်စိတ်ဝင်ပါရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဒီကံအကြံပြုချက်တွေနဲ့ရေးဖွဲ့ပေးပြခြင်းတဲ့အကြောင်းအရာတွေကို webway app facebook page မှာဆက်ကြားနိုင်ပြီးဒီစမရေဒီယိုဆက်ပါရှယ်ဆိုတဲ့ telegram group တို့ကိုစာရေးသားပေးပို့နိုင်ကြပါတယ်သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကျေးဇူးပါတယ်ရှင်
မြန်မာရေဒီယိုရဲ့ဒီကနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးချမ်းသာချမ်းသာပါစေလို့မြန်မာရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရစေ။မြန်မာပြည်သူတွေနဲ့အတူယက်တည်နေမဲ့မြန်မာရေဒီယိုပဲဖြစ်ပါရစေ။နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page, မြစီမ News in Bamix Facebook Page နဲ့မြစီမ 108FM Podcast Store မှာနားဆင်နိုင်ပါပြီ။